အော်တိုဘာလာပထမပတ်အတွင်းမှာပူတီတောင်ရှိကေဆေးကြီးစခန်းထဲမှာခိုးလုံနေသူအနည်းငယ်သာကျန်တော့ပြီးစစ်တွေမှာတော့ထောက်ဝက်နေပါမိမိနေရက်သို့ပြန်သွားကြပြီဖြစ်တယ်လို့သိရပါဗျ။ရခိုင်ပြည်နယ်မှာ ARSA ဘင်္ဂါလီအကြမ်းဖက်သမားတွေရဲ့တိုက်ခိုက်မှုများကြောင့်နေရက်စွန့်ခွာထွက်ပြေးတိမ်းရှောင်လာကြသူတွေဟာနေရက်ပြန်မှုတွေရှိနေတာဖြစ်ပါတယ်။လက်ရှိအနေအထားမှာနယ်မြေတည်ငြိမ်အေးချမ်းနေပြီလို့ယူဆပြီးမိမိတို့ရဲ့ခြေရွာတွေကိုပြန်လည်သွားရောက်ကြသူတွေအနက်မောင်တော်မြို့နယ်မြောက်ပိုင်းနဲ့တောင်ပိုင်းခြေရွာများအပြင်ပူတီတောင်မြို့နယ်အတွင်းမှဒေသခံတိုင်းရင်းသားများလည်းပါဝင်ပေမဲ့ဟိန္ဒူတိုင်းရင်းသားတွေအနေနဲ့စိုးရိမ်မှုတွေရှိနေသေးတယ်လို့သိရပါတယ်။ပူတီတောင်မြို့မှာကုညီကစဲအေးလှုပ်ဆောင်နေသူဦးထွန်းအေးကပူတီတောင်မှာတော့ခိုးလုံသူအနေနဲ့ကျင်းသာကြံတော့ပေမဲ့ကိုင်းကြီးကမြို့တိုင်းရင်းသားတွေအနေနဲ့ရွာကိုမပြန်ရဲဘူးဖြစ်နေပြီးကိုင်းကြီးရခိုင်ရွာအနီးမှာတဲဆုလှုပ်ပေးစေခြင်းကြောင့်ကျန်တဲ့လူတွေကလည်းအခြေအနေကိုစောင့်ကြည့်နေပြီးဒီရက်ပိုင်းအတွင်းပြန်သွားကြဖို့လုပ်နေတယ်လို့ပြောပါရယ်။စစ်တွေမျိုးစုထွက်ပြေးတိမ်းရှောင်လာသူများအနက်ထောက်ဝက်ခတ်မှာနေရက်သို့ပြန်သွားကြပြီဖြစ်တာကြောင့်တချို့ဘုန်းတော်ကြီးကျောင်းတွေမှာခိုးလုံသူ50တရာဝန်းကျင်သာအနည်းစုသာကျန်ရှိနေပြီး ARSA အဖွဲ့များမှဘုံခွဲမြည်တိုင်းရင်းသားခြေရွာများကိုတိုက်ခိုက်မြည်ဟုသတင်းများထွက်ပေါ်နေတာကြောင့်ဒေသတွင်းအခြေအနေကိုစောင့်ကြည့်နားဆွေးနွေးကြရလို့သိရပါရယ်။စစ်တွေမြို့မှာကုညီကယ်ဆယ်ရေးဆောင်ရွက်နေသူဦးအောင်ထေကစစ်တွေမြို့မှာအစောပိုင်းကလာရောက်ခိုးလုံသူ6000ကျော်လောက်ရှိတယ်လို့စည်ရင်းရထားပေမဲ့ထောက်ဝက်နေပါလောက်ပြန်ကုန်ကြပြီးတချို့ကတော့စိတ်မချလို့မပြန်ကြသေးဘူးလို့ပြောပါရယ်။ရခိုင်ပြည်နယ်မှာ ARSA ဘင်္ဂါလီအကြမ်းဖက်သမားတွေကဩဂတ်လ25ရက်နေ့မှာစတင်ပြီးရဲကင်းစခန်း30ကျော်နဲ့တိုင်းရင်းသားခြေရွာတွေကိုဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါရယ်။